ကျေးဇူးတော်ရှင်ဧကမဟာပဏိတမုဂုတ်ဆရာတော်ဘုရားကြီးမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော့တွင်၄ရက်တလ58ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောခြေတိုင်နှင့်ကြိုးခွေးနှင့်လယ်ဘက်ဥပမာပြတရားတော်မဖြစ်နိုင်မတတ်နိုင်ရှိကြလို့ရှိရင်ချင်းခွေးပမာနဲ့ဥပမာပြဆက်မခွေးပမာနဲ့ပြတယ်ဒါလည်းဆုံးပါဒါလည်းဆုံးပါရှိတယ်ခွေးပမာနဲ့ဥပမာပြတော့ကိုအဲဘယ်တော့ဖြင့်လူရဲ့ကြည့်ရှိဘူးမရှိသေးတဲ့ပုဂ္ဂိုလ်ပြောတာပဲဘယ်ကလည်းလည်းလက်တယ်ဆိုတာအတုကြပါအဲ့ဒါဒီဘက်ကငါးလုံးပြတာဒီငါးလုံးပြတာဒါကဓမ္မတွေကခြေတိုင်းမျိုးပါတာနော်ဒီကငါးလုံးကဘာလို့ခြေတိုင်းဒီဘက်ကကျိုးလို့ပါတာဒီကလောဘလို့ပါတာဒီလိုလည်းဆိုလို့ရှိရင်ဂျင်းနဲ့ခိုးလို့ပါတာဒီဘက်ကဘာလို့ခြေတိုင်းဒီဘက်ကဒီဘက်ကဒီဘက်ကဒါငူးတဲ့ဘာကြောင့်ဒီမှာဥပ္ပလိုက်တာဒီလိုချက်ကိုမနာမှုတယ်လို့ဆရာမတွေကမှတ်တာနော်ဒီလိုချက်မနာမှုကအဲ့ဒါဆိုတာဘယ်မှာမှာလိုက်ပါတော့ဒါမှပြလိုက်ငါရောကံဒီမှာဒီပတ်ကြည့်တယ်ညာနဲ့ဘာရမတွေမှရှိတယ်သမုဒ္ဒရာကြီးကိုဆရာအားလုံးဘာရမတွေကြားဘူးနည်းမရှိကြပါလိမ့်မယ်အဲ့ဒါကြီးကဖမ်းတယ်ဖြောက်တယ်ဆိုတာငါပြရတယ်ငင်းငါးဝန်ထွက်တယ်ဆိုလို့ကျန်ဖမ်းဖြောက်ပြီးတော့လာပြောင်းရတာဒီကံရာလဲနေတဲ့ပုဂ္ဂိုလ်ဝိဇ္ဇာတဏအုပ်ချုပ်နေတဲ့ပုဂ္ဂိုလ်ဝိဇ္ဇာတဏမချမ်းနိုင်တဲ့ပုဂ္ဂိုလ်များဘယ်တော့ဒုက္ခလဲလို့မလဲလို့ဒုက္ခကြီးတွေဒုက္ခဒေါသကလဲလို့မလဲမာပြမဟုတ်နဲ့ဘုန်းတော်ရကသမုဒ္ဒရာကိုခါလိုက်ရင်ဘယ်ဒုက္ခလွတ်ဖို့မမြင်ဘူးတဲ့။ဒါကြောင့်သမုဒ္ဒရာကိုပါတော့ဘာရမရဒုက္ခလွတ်လို့မလို့ဒီကကြီးတော်ဟောလာတာ။ဒါကြောင့်မှဆိုလို့ရှိရင်အရိယာနဲ့ဓမ္မဆိုတော့ရှိပြီးကြတာလားနေတော့တခါတော့ရောင်းမြေပြည်ပိက္ခာလာနေတဲ့ပြေဘောဂကာလမှာမပြတ်တော့ဘူးဘောဂကာလမှာအဝိဇ္ဇာတဏ္ဍာရောသမာဥပ္ပါဒံပြောဆိုပြီးကြတယ်မရဏအဝိဇ္ဇာရောရှိမှာဝိဇ္ဇာဒုက္ခရောဝိညာဉ်မှန်လို့ဆိုတော့ပြတ်သေးတယ်အဲဒီပုဂ္ဂိုလ်ကိုဘုရားညာနဲ့ကျွတ်လိုက်တဲ့အခါကျတော့သမုဒ္ဒရာခံရရှိသေးတယ်ဉာဏ်ရောင်းတဲ့ခံရတော့ဒီလိုကဓမ္မရှိနေတဲ့ပုဂ္ဂိုလ်ဟာဘယ်တော့ဒုက္ခကြောင့်ရုံးနေဆိုတော့ပြန်ငါမမြင်ဘူးဘယ်တော့ကြောက်ကြောက်မတော့ဘူးဘယ်တော့ဘိမရဝရဏကိုအားမနေပါနဲ့တဲ့အစမစ်တောင်ကြီးမှာဒီကောင်ကိုပါရမှာစာနာမပါဘူးနော်ဒီကလောဘနာပြရတာဆိုတာကတိရပုဂ္ဂိုလ်ဆိုတော့ဘာလို့ဝင်လဲလောဘနာပြရတယ်စံတောင်ကြီးကမပါလားအမှန်မှားမှာကလေရုံဝင်လို့ပြဆံမိကမျိုးတွေလည်းလေရမကိုပြဆိုတော့ဘုရားကတော့ရှင်နောက်ကမလွတ်ခေါ်တာတော့ရှိလို့ရှိတော့ရှင်လေရေးချေရေးပြတ်တော့ဇာတိမျိုးတော့ဘုရားရောင်းလို့တောင်းအလုံးလုံးနဲ့ဆိုလို့ရှိတာကဘုရားရေရှိတယ်လို့လည်းဒီကရောဝန်တာမှာဘာမှလုပ်ချင်ရှိနော်ဘာလို့လဲဘာလို့လဲဓမ္မတွေတဏှိတရားယူပြီး66ကျော်မြင်လို့အဝိဇ္ဇာနဲ့ဓမ္မ6ရောင်မလုံးနိုင်တဲ့ပုဂ္ဂိုလ်မှာဒုက္ခဝိရောဓတောတိကရမရဏဒုက္ခဝိရောဓဒုက္ခဒေါမကချုပ်နေရတာမချုပ်သေးဘူးလားချုပ်ချုပ်ပါဘယ်လိုရှိနေလဲဝိဇ္ဇာဓမ္မရှိနေတဲ့ပုဂ္ဂိုလ်ဟာတဲ့ဘယ်နည်းမှဒုက္ခမချုပ်ပါဘူးအဲ့ဒါမနည်းလျော်ရေးခံလို့ဆိုတော့လည်းတဘာတဘာတဘာပြက်မှငငယ်လုံးဖြစ်မှတဘာတဘာပြက်တာအဲ့ဒီတဘာတဘာပြက်တာကဥပ္ပံရဲ့အချင်းရှိသေးတယ်နော်ပြက်တဲ့အချင်းရှိသေးတယ်မှန်ပါလားဒါကအားလုံးကရောမရောလားအဲ့ဒါမ
နဲ့ဖမ်းနိုင်တယ်ချောက်နိုင်တယ်မထင်ပါဘူးပြောရတာပေါ့ဗျာမှန်ပါဘူးဒီလိုကြတာကညွတ်တဲ့ခါကြားလို့ရှင်းတယ်ငငယ်ကလည်းဆက်လိုက်တယ်ရှင်ချင်းအရင်ကရမကမခမ်းလို့လာမချောက်ဘူးခင်ဗျားရဲ့ဥစ္စာကနာမှာရှိနေလို့ရှင်းတယ်ဇာတိကမရဏဇာတိဘောဂဝိရိယကဆိုတာဒီဘေရမမခမ်းချောက်ဘူးဘဝနာမကြီးဟောတာကတော့မှန်ပါဘဝနာမကြီးဟောတာကဘာကနာလဲဒီတစ်ခါဘုန်းကြီးပြောတာတဲ့ခံစားအောင်လုပ်တဲ့မျိုးကိုပြောတာလို့နော်လုံးမလိုက်တာမလုပ်လို့ရှိရင်နောက်ဘဝကြောက်လို့ဒီဟာမျိုးခံရမှာပဲမခံရဘူးလားဒီငင်းနဲ့မဘဝနဲ့တက်တာတော့ဟိုရှိသေးရတဲ့ဆိုတော့လောင်ကုန်းတိုင်းနဲ့ဘဝကိုမှန်ရှိသေးရပြောတော့ဘာမှမပြောဘူးလားဘာမှမပြောဘူးဘာကနာလဲဒီကောင်ကဟိုကျောင်းမှာရနေတူတာအခါကောင်နဲ့ကြုံတာဆက်တော့ရမျိုးကိုပြောတာနောင်ရင်ဝတိကရာဇာတိမရဏဆိုတဲ့ဒုက္ခကိုဒုက္ခကိုဒုက္ခဒေါမကတော့မာရုသိမ်းလာတယ်မယ်ဆိုတဲ့စိတ်ကယနေ့သိမ်းရဲ့ဆောက်ရဆင်းတာဘာလို့လဲဆိုတော့သမီးကလာကြရတယ်ပြောရတာမြင့်မြတ်တန်ကြီးဆိုတာဒီကနေ့ကြားရမှာပေါ့ဗျာ။ဉာဏ်ကလည်းဉာဏ်ကောင်းချက်ကောင်းလို့။အဲဒါဉာဏ်ကလည်းချက်ကောင်းလို့။အကျော်ကဆိုတော့အတိုင်းရှိမရှိ။အဲဒါကအရင်ကရမလို့ကြောက်စရာကြွယ်ရာရှိသေးတယ်။အရိယာတဏှာရှိနေတဲ့ပုဂ္ဂိုလ်များမှာဒါမျိုးကကြွယ်ခြင်းကငါတက္ကသိုလ်ကအစရှိပြီလို့ဘယ်တော့မှငါခံဆောက်လို့မရလို့မဟုတ်ဘူး။ဒီလိုနဲ့ဇာတိကဇာတိနာမနဲ့အမြဲတမ်းလုပ်နေတယ်ငါပြောရမယ်။သဘောကျကြ။ဘာမှမဟုတ်ဘူး။မနောရှင်ကောင်းတဲ့ဥမာရယ်နဲ့ဒီကကြီးမဟုတ်ဘူးဟောတာ။အဲ့ဒါကဘာကနာလို့ကဉာဏ်ပါရယ်တဲ့ကိုယ့်စိတ်တွေကအတော်ကိုဆိုးကြပါလားဆိုတာဘယ်မှာကမကြနိုင်ပါဘူးလား။အတော်ဆိုးတယ်နော်။ဒါမျိုးကလည်းဒီဥမာနဲ့ဝန်ကရကမပြေမတာနဲ့အင်းမှာတခုပြရပါမယ်။ဒါပြရတဲ့အတိုင်းဆိုတော့မာဟူယေကြီး။ငါတို့လေကောင်းရှိတဲ့မာဟူယေကြီးပြရပါ့မယ်။ရောက်စရာကိုရရှိသေးတယ်ကွာ။ဒါပြတဲ့။ဟုတ်။အရိယဓမ္မရှိနေတဲ့ပုဂ္ဂိုလ်ကဇာတိကရာဇာတိမရဏဒုက္ခပြုရတဲ့ဒုက္ခဒေါမနကဆိုတော့ဒုက္ခဒုက္ခတွေပဲကွာ။ဘယ်တော့မှမပြတ်ဘူးကွာ။ဒါရောင်းမှာကြောက်တယ်ဘယ်မျိုးရှိသွား။ဘယ်မျိုးရှိသွား။ဘုမေတ္တာမျိုးကြောက်ကြရှိရနော်။ဘာလို့ဒီလိုရူရူ။ဘုမေတ္တာမျိုးကြောက်ကြရှိတယ်ဘယ်မျိုးဒီလိုရူရူဆောင်းရရှိတယ်။ဟုတ်လား။မာဝီမျိုးကြီးတွေပါတော့ရ။ရောက်စွာပေါ်ရရှိတယ်ခင်ဗျားတို့ပြတဲ့ဘာသာနဲ့ဥစ္စာတရားရှိနေတော့တယ်။ဘယ်ကကလာမှာဝါဒိဒုက္ခံဂရာဒိဒုက္ခံဝါဒိဒုက္ခံဒုက္ခလေးတွေကဒုက္ခဒေါမနပါဠိဒုက္ခံလေးဘယ်တော့မှခံနိုင်တဲ့ခြောက်လို့မရနိုင်ဘူးဘုရားဟောသံဃာမကြဲဒါကြောင့်ဒီကမကဘလောက်ကြာခဲ့တယ်လို့လို့ရှင်းနေမနဲ့ဆိုရမယူကနာကြာခဲ့တယ်ဆိုတော့ဘာရမရင်းလားဒါမျိုးတော့အမဒါနကအနန္တကတန်ဟုတ်လို့ခေါ်တဲ့ဝိသုလသိလို့ခေါ်တဲ့တန်ဟုတ်ကအနန္တကတန်ဟုတ်ပါပဲဝိသုလကတော့ဝိသုလတန်ဟုတ်လို့ခေါ်တဲ့တန်ဟုတ်ကဘာမှလို့ဘုရားကြောင့်ကိုကောင်းကောင်းသိရလားဘာကြောင့်ဘယ်လိုမျိုးလဲလဲဆိုတော့ဝေဒန်ကြည့်ရတယ်ဘာလဲလို့ရအောင်အဲ့ဒါကငါနဲ့မျိုးရတာအဲ့ဒါကငါကရေပေါင်းလို့ဒီလိုရေပေါင်းလို့ပြီးတော့ခန္ဓာတန်ကြီးလေးပေါက်ပြီးတော့လားဥမာပေကလည်းလက်စာကိုပတ်ထုတ်ရတယ်ဥမာပေကပြီးသွားပြီးဝေဒနာရောက်သွားပြီးတော့လားအမြင့်တော်မြင့်တော်တော့ဥမာပေကကြီးကပတ်တော်မလားဘူးဒါကြောင့်ဥမာတနာရှိနေတဲ့ကာလကလည်းဥမာပေဆိုတဲ့အံကြီးကဘယ်လိုရောက်သွားအဲ့ဒါနောက်ပြရရကခမ်းလို့မြန်လို့မှန်ပါဘူး။ဒါပေမဲ့ပြရရကခမ်းလို့မြန်လို့တော့ကြောက်ရပါ့။ဘာလို့မြူးပြတ်ဖို့မြန်လို့မြင်းတို့ကောင်းမှုရှိလို့ဘုရားမြန်လို့အဲ့ဒီကနေဗမာရှိနေတဲ့ဘုရားဇာတိကရမဏ္ဍဒေသကြီးတွေကဆက်ရှိတယ်
။ခန္ဓာမဲ့ဆိုင်လို့မလို့နာမည်ဦးဆိုတာဓမ္မတွေရေးနေတာ။ဘယ်တော့ကြောက်ကြောက်ကောင်း။အမဒါကြောင့်ဒုက္ခတွေရလို့ဆိုရင်အဆောက်ရှာမလို့လားဘယ်ဒုက္ခကိုရှင်းဝိပါဒဒုက္ခတွေကရှင်းအဆောက်ရှာမလို့လားရှင်းရတယ်ဆိုတာတော့ကြောက်ဘယ်မှာကြောက်စစ်တို့ခန္ဓာကိုယ်မျိုးကြီးဒုက္ခတွေကပြောလို့ဘာကြောင့်ဒီလိုရှင်းနေရပါလိမ့်မယ်ဆိုတော့ရက်တော်ကြီးလဲအဝိညာဏရှိလို့ပြောနေလားဟုတ်ပါဘူးဘာကြောင်မှန်ပါဘူးသူရှိလို့ပြောရတော့ဘယ်ရောက်ကြလားဘာမှမပြောမှတ်တော့ဆိုင်မသိတာဘာမှကဒုက္ခနာကိုခြင်းတာအရိစ္ဆာကလည်းဒုက္ခလေးကမသိတာဘာမှကမသိတော့ဒုက္ခနာကဒုက္ခနာကဒုက္ခဖြစ်တယ်မသိလို့ခြင်းနာကဘမှုရဖြစ်တယ်ဘာကြောင်ဒုက္ခနာဒုက္ခဒုက္ခအဝိဇ္ဇာဖုံးတာတော့ပြီးပြီလား။အဲ့ဒါဒုက္ခနာရောဒုက္ခလား။ဒုက္ခဒုက္ခဘယ်လိုမှမပြောင်းနိုင်မှာပါလဲ။ဒါကအာမြင့်ခန္ဓာကဒုက္ခဆိုဆောမပြောင်းနိုင်တာတော့ဝိဇ္ဇာ။မပြောင်းနိုင်တာတော့ဘုန်းကြီးတွေဓမ္မတွေကသမုဒ္ဒရာဘုရားနဲ့ပုဂ္ဂိုလ်ကိုမချွတ်ဘူးချွတ်မလို့ဆိုတာနဲ့မကံရိုးလိုက်တယ်။ဒါနဲ့ဘာလို့ဒုက္ခကြီးဖြစ်နေလဲ။ဒုက္ခဒုက္ခဇဉ်ရဇဉ်တော့ဝရဏတို့ဒုက္ခဒုက္ခတော့ဟုတ်လားဒါဇဉ်ရဒုက္ခဒုက္ခဇဉ်ရဇဉ်တို့ခင်ဗျားတို့ကံတာနာဝရရပါလေမဲလို့မျိုးကဖြစ်ဒုက္ခရရသဘောကျလားဟုတ်ပါဘူးဒါကတော့ဒုက္ခဒုက္ခတို့ခလို့ဆိုရင်အဝိညာတဏ္ဏမစိတ်တွေကြောက်ပါလေဒုက္ခဒုက္ခရအဝိဇ္ဇာကနာဆိုရင်ဘုရားစိတ်တော်ဆိုတဲ့ဘုရားရဟန္တာတို့ဘုရားကြီးရဒုက္ခဓမ္မတော်တွေစိတ်တော်ဆိုတဲ့ဘုရားစိတ်တော်ဘုရားကြီးစိတ်တော်ကစိတ်တော်ကြီးဘာရင်းနဲ့ကိုယ်ရင်းကိုယ်ရင်းရမလဲလို့မိန်းကလေးကိုရှင်ဒုက္ခနဲ့မကြောက်ဘူးဘုရားဘာနဲ့မကြောက်ဒုက္ခနဲ့မရဘူး။ဘာလို့ဆုတ်သွားလဲ။အဲဒါကလူတွေကဒုက္ခကိုဆုတ်ပြအောင်လုပ်တာလေ။ဘုရားဆိုတာကတောင်းပန်ရအကြောင်းရှိ။ဒုက္ခဆုတ်သွားလို့ဆိုရင်အာရုံဓမ္မတွေဘာရောလို့မှဆိုရတဲ့ကဘယ်နည်းဝေဘာကြည့်လိုက်တဲ့အခါမှာဒုက္ခပဲရောက်ရဖြစ်တယ်ဆိုတာပေါ်လာ။ဒါမျိုးကလည်းဓမ္မတွေ။အဲဒုက္ခမပြောင်းဖုံးကြတာကဘာလို့လဲမပြောင်းဖုံးကြတော့ရမ်းမှန်းလို့လေကနာဘာလို့လဲဒါပြန်ဘယ်အောင်လဲဆိုတာတန်ရာမှာဒုက္ခဒုက္ခမပြောင်းလို့ပြောတဲ့ဝိဇ္ဇာနဲ့ဒုက္ခဒုက္ခကိုအရာဝင်တဲ့ခန္ဓာနဲ့သူ့ကိုပဲကောင်းဆောင်နေတော့တယ်လို့မစင်နိုင်ဘူးလားဘယ်နာကရေနခုဒီအရာဝင်တဲ့မျိုးတွေလည်းမစင်နိုင်ဘူးလားဒါပြန်အရာဝင်တဲ့မျိုးမခုဖြစ်နေတော့ရဒီဘက်ကဘာရမလို့ဘဝလို့မလာဘူးလားဘာဘဝလို့လည်းမဆုံးနိုင်ဘူးလေလာကြမှာလားအဲ့ဒါဒီဘဝလာတဲ့အခါကျတော့ဆိုရင်ဘယ်နည်းဒီကံဘဝလာတဲ့အခါဘဝကြည့်စရာပါတယ်ပဲဇာတိကြည့်စရာဇာတိကြည့်စရာဇာမနာဆိုတော့ဘယ်နည်းလားဘဝကြည့်စရာပါရဲ့အင်းဒါကဘာရမလို့ဘဝပါတဲ့ဒီလိုကအဝိဇ္ဇာကဒုက္ခဒုက္ခမပြောင်းဘူးသမားရပါရဲ့ဒီလိုလေကနာရဲ့ဘဝမရဘဝအလုံးမလုပ်ဘူးဒါသမားဘဝလို့ခေါ်တယ်ရှင်းလားသမားဘဝတန်လို့လို့ဆိုတာကြတော့ဘဝတို့ဆိုရာဇာတိတို့ဆိုရာဘဝနာဘဂဝတိတို့ဆိုရာဘဝတို့ဆိုရာဘဝနာလို့ရှင်းပြီလားရှင်းပြီဒါတွေကလည်းဒါတွေကဒုက္ခတွေလေဒါတွေကဒုက္ခဒုက္ခပဲဒါရောဓာတ်ဥစ္စာဒါရောဓာတ်ဥစ္စာဒီလိုပြောတာဒုက္ခဒုက္ခယဉ်ကျေးတဲ့ဥစ္စာမဆုံးနိုင်ဘူးဒုက္ခဒုက္ခယဉ်ကျေးတဲ့ဥစ္စာနှစ်ခုလို့လောက်ရင်တစ်ခုနှစ်ခုကိုတမှုရရလို့ယူလိုက်တာပေါ့ဟုတ်ပါဘူးယဉ်လို့ကဒါကြောင့်ဘုရားမြတ်ဗာရမတို့ဒီနှစ်ခုမှပြတဲ့ကာလကာလံဒီဥစ္စာတွေဟာဒုက္ခဒုက္ခတွေဟာဒီမြတ်ဥစ္စာလားကိုယ်တိုင်ဥစ္စာလားဟုတ်ပါဘူးပါကြ
Thank you.
်နဲ့ပြောတယ်ဆိုတာသင်ပြရတော့အမှုရှိရဆောက်ကြည့်ပေါ့ဗျာ။ဟုတ်ပါဘူး။ဒါကဗေမာနဲ့ပြောတယ်ဆိုတာဘုန်းကြီးပြောမယ်။မှန်ပါဘူး။ဒါတော့မင်းတို့ငါတို့ဒုက္ခပေါ်နေတာမင်းတို့မင်းတို့ကလည်းပဲမင်းရောခန္ဓာဝင်နေတော့ပဲမဆင်းနိုင်ဘူး။မင်းတို့ကလည်းပြောကြတယ်သူ့ကိုမေးခွန်းစားတယ်။မှန်ပါဘူး။ဆရာတော်ကပြောတာသူမြင့်ပြော်တာကလည်းအခုလက်ရှိခါကမှတွေ့တယ်။ရှင်းမလား။ဒါကဒီဘက်ပြော်တာလည်း။အဲဒါဖြင့်လက်ရှိကံကမြင့်ပြော်တော့လက်ရှိကံကမှားတဲ့ဉာဏ်နဲ့ကြည့်ကြည့်ရတယ်။မှန်ပါဘူး။ဒါပေမဲ့ဘယ်မှာမြင့်ပြော်။အဲဒါကခင်ဗျားတို့ဘုရားကမှာရှိကောင်းရှိကောင်းတွေလို့ဒီလိုရှိကောင်းကခန္ဓာရှိကောင်းကပါဆုလို့ဆုံးခန္ဓာမှာမြင့်တယ်လို့ခန္ဓာဝိညာဉ်သားတွေကဒုက္ခမှန်ပါဘူးအဲ့မန္တရင်းနဲ့ဒုက္ခနဲ့ဆိုတာဘယ်လိုလဲအဲ့ဒါကြောင့်ဒုက္ခခန္ဓာကြီးကိုခန္ဓာကိုပြင်းရရပါပဲဒုက္ခကိုခတ်တင်းနေတယ်လို့ရှင်းတယ်ဒုက္ခမြင့်တယ်တဲ့ธรรมะเราก็งานนี้ก็ปลงไปแล้วเนี่ยตื้อๆจับได้แล้วชื่อจริงๆเรื่องนี้ไม่ถูกดีเจ็บปวดนะเรื่องนี้เลยบางทีเราก็ได้ธรรมะจริงๆคือเรื่องของการลาออกนะแล้วก็มาลาแล้วก็อมิสิอมิสิอ่ะก็จะนะอมิก็เหมือนกันဘာလို့ဘုန်းကြီးဘာသာမလို့ဒုက္ခဘုန်းကြီးနဲ့ဘာသာမလို့ခန္ဓာဘဝမျိုးတွေတော့ပြီးကြဟုတ်ရှင်းလားဘယ်ပြီးကြဘာလို့ငမရတော့ခန္ဓာရဲ့အပ္ပကိုလုံးလုံးနေလို့ရှင်းရှင်းဒီလိုလေးစောက်ကြည့်ရင်တော့ဘာသာလို့ကိုယ်စားပြီးအားထုတ်နေရင်တော့ဥပ္ပဒိရဲ့ခန္ဓာဘဝမပြီးလို့ရှိတယ်ဘာလို့ဒီကံဘယ်နဲ့ဆိုကြအောင်လို့ပြောပါ့။ဘုရားကောင်မှုတွေ။ခန္ဓာကောင်မှုတွေကခန္ဓာတွေကဒီလိုရှိတဲ့နေရာခန္ဓာကြီးနဲ့ခန္ဓာခန္ဓာကြီးနဲ့လည်းရှိတဲ့ဘုရားရဲ့မိစ္ဆာဒုက္ခမတ္တရဲ့ဉာဏ်ရှိလို့ဟုတ်လား။ဒီလိုလုံးဝရောင်းခန္ဓာတွေကဘုရားနဲ့ခန္ဓာကမဆုတ်ဘူး။ဘုရားကရောင်းတဲ့ခန္ဓာကြီးကိုယူရတဲ့ဆုံးမှာပါပဲခန္ဓာပုံစံပြောင်းအောင်မှန်ပါဗျာ။ဘုရားရှင်နည်းနည်းရောက်ရောက်ကြောင်းမြင်လို့လားဘုရားရှင်ဘုန်းကြီးတွေကဓမ္မကိုဘယ်လို့ဒီဒုက္ခသင်္ကြန်အလုံးလဲဆိုတာရှင်းပြအမှန်ပါဘုရားအခုဒီဟုတ်ဘုရားခန္ဓာရောဘာဥစ္စာနဲ့ဓမ္မကမြင်လို့လားအဲ့ဒါဉာဏ်တော်နဲ့လက်ကံသားနဲ့ဆက်လိုက်ကြည့်လိုက်ရလို့ရှင်းမနိုင်ပါဘူးရောက်တော့တော့ဒီမြင့်မခုရေပြတဲ့ဘုရားသတ်တော့ခလိုက်တဲ့ကျဲမျိုးစုမပြတ်သေးဘူး။ဘုရားပြတ်တော့ပြန်တော့သေးရဲ့။အဲဒါဒီဘုရားဆက်လို့ရှင်ဒီဘုရားကစပြီးမက္ခန္ဓာမလာဘူး။ရှင်းမလား။နောက်ဘုရားကဆက်မယ်ဆိုတော့ကြာ။နောက်ဘုရားနောက်ဘုရားဒုက္ခဆက်မလာဘူး။ဒါဒုက္ခလား။ဒုက္ခဒုက္ခလားဆိုတော့နိဗ္ဗာန်ကိုတရားတော်ကတော့အစိုးရဘက်ကလည်းပြောတော့ခန္ဓာဝါမေဇံရဲ့ပုဂ္ဂိုလ်များရှိသေးတယ်။ဒါရုံးနဲ့မေဇံပါလို့လည်းမေဇံတို့ကဘာကြလို့ပြောရလဲ။နောက်ကဒုက္ခခန္ဓာဝါဒုက္ခကိုစိတ်သေးတဲ့အရိယာနဲ့သမာဓိ။မှန်ပါဘူး။မရှိလား။ခန္ဓာဝါစိတ်သေးတဲ့အရိယာနဲ့သမာဓိရတယ်။ခန္ဓာဝါစိတ်သေးတဲ့အရိယာနဲ့သမာဓိရတယ်။ဘာသက်ကြတယ်နဲ့မေဇံရဲ့တန့်ကြည့်ရ။ဒုက္ခကိုအဲ့ဒါဒီကအစိမ်းမလာတဲ့ဗန်ကဒီကအဲ့ဒါဒီကဘောဓရံဒီဒီခန္ဓာရလာတဲ့မေမင်းလေးရဲ့လို့သေပြီးသူ့စိတ်ကြည့်ဟာအင်းဒုက္ခကိုရောက်စကြီးကလာစိတ်ကြော်ဝဲနဲ့စကြီးကသက်ကြော်အဲ့ဒီကလုံလာရလုံလာခဲ့ရလုံလာရမဟုတ်လားလို့မေးပြီဘောဓရံလုံလာခဲ့ရလုံလာလားဟုတ်လားလုံးမကုန်လားမိုက်လို့ကမတတ်သေးဘူးလားတခါမင်းမင်းမိတ်ရှိုးပြတ်မလားဒါတော့ကမိုက်လို့ကမတတ်သေးတာလို့ဆိုတော့ရမတို့တရားပြအဲ့ဒါကများတော့ကတော့ကံဒီဘုန်းကြီးကမလာရတော့ဘုရားကအားထုတ်လို့တော့ကံကတော့ဒီအကယ်လို့ဆိုရှင်မပါဘူးလို့ဆိုပြီးကြတာခင်ဗျားတို့ကမငယ်လိုက်ပါနဲ့တော့အဲ့ဒါမိုက်လို့ကြံတယ်အဲ့ဒါဘယ်နဲ့ပြောရမိုင်းနဲ့
ਨਾ ਮੇਰੇ ਨਾਲ ਹੀ ਆਇਆ ਹੈ ਕਦੇ ਕਦੇ ਤਾਂ ਆ ਕੇ ਨਹੀਂ ਨਾ ਤੂੰ ਦੇ ਰਿਹਾ ਮਾਰੇ ਹੈ ਨਾ ਹਾਂ ਤਦ ਉਹ ਰਿਹਾ ਨਾ ਦੂਰ ਤੂੰ ਹੀ ਆ ਉਹ ਮਾਮਾ ਤੇਰੇ ਦਾ ਸੀ ਤੇ ਕਿੰਨਾ ਨਾ ਤੂੰ ਹੀ ਸਾਂ ਕਹਿੰਦਾ ਨਾ ਜਾ ਰਿਹਾ ਹੈ ਇਹ ਸੋਚ ਰਿਹਾ ਹੈ ਮੈਂ ਜਾਣਦਾ ਹੈ ਕਿ ਇਹ ਵੀਰਾ ਦੇ ਕੰਮ ਆ ਸਮਝਾ ਦੇ ਕੋਈ ਨਾ ਕੋਈ ਜਵਾਬ ਨਾ ਬਸ ਉਹ ਲੈ ਮੰਨ ਦਾ ਨਹੀਂ ਮੈਂ ਕੋਈ ਨਹੀਂ ਆ ਕਹਿੰਦਾ ਨਾ ਜਾ ਰਿਹਾ ਹੈ ਸਮਝਾ ਮੈਂ ਨਾ ਜੀ ਨਾ ਬਾਣੇ ਅੱਛੇ ਬਰੇ ਮੈਂ ਤੁਹਾਰੇ ਕੰਮ ਹਾਂ ਜਾਣੇ ਕੋਈ ਜਾ ਰਹੀ ਹੈ ਕੋਈ ਨਾ ਕੰਮ ਆ ਰਿਹਾ ਹੈ ਸਰਾ ਰਾਜ ਜਨ ਦੇ ਨੇ ਵੀ ਦਾ ਦੱਸਿਆ ਤੇ ਸਹੀ ਸਰ ਕੋਈ ਨਾ ਕੰਮ ਆ ਰਿਹਾ ਹੈ ਜਾਂ ਨਾ ਕੋਈ ਕੰਮ ဘာလဲစမ်းပါဘာလဲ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 ဘာလ
Come on.
ဒီရံလေးကြရေးလို့မှန်ရမှန်ပါဘယ်မှန်ရမလဲဒီရံလေးကြရေးလို့ဒီကြာမှန်ပါဒီရံလေးကြရေးလို့မှန်ပါပါတယ်ဗျာဓမ္မတို့လွယ်ပြီးရမယ်မမေရမမလားဒါနေတော့ဝင်ကြရကြသူကိုမှန်လို့ဟာဘယ်လိုကြောင့်အခုတော့မှန်လို့ငဲ့ရနေပါလိမ့်မလဲလို့ဆိုတာဥစ္စာရမင်းမင်းမကိုရမင်းမင်းဟုတ်ကဲ့ဒါပါပါဆင်းမလားဟုတ်ကဲ့ဒါပါပါနဲ့ဘယ်လိုလဲဆိုတာသူကြိုက်ဟုတ်ကဲ့မကြိုက်ဘူးမကြိုက်တော့ဘာနဲ့ဆိုရလဲဒါပါပါဒါပါပါအဲ့ဒါသူဆွဲတာယဉ်ကြီးရတာဘယ်ဆွဲတာလဲအော်ဒါကဘုရားဓမ္မတွေကလည်းဘုရားကံသစ္စာဓမ္မမောင်မင်းတမဆွဲတာပါအောင်ကိုယ်ဆွဲရစီရဲ့ဆိုတော့ဒီလိုရမယ်ဟုတ်ကဲ့ဒီကအရေးစိတ်ကြီးတယ်ဆိုတော့ပြောရရကောင်းပြီဒါကဘုရားဓမ္မတွေယနေ့ပါပြရမယ်ပါပြီမှန်ပါတယ်မင်းကဘယ်ကြောက်ပါလားတခါလေဒီကသစ္စာကြီးကျေးဇူးမယ်ဆိုတော့စိတ်ကြံလိုက်ပါဘုရားဆက်ပါဆက်ပါဒါကလည်းဓမ္မကိုသိစိတ်ပြီးကြံလို့ရှိရင်လည်းဒီဝိညာဉ်ရဲ့တဏှာကိုဝိပဿနာဉာဏ်နဲ့တောက်ရမယ်မှန်ပါဘူးဘုရားဆက်ပါဆက်ပါသိစိတ်ပြီးကြံတဲ့ပုဂ္ဂိုလ်လည်းဝိပဿနာဉာဏ်နဲ့တောက်ရမှန်ပါဘူးဒီလိုကနေတည်းရခန္ဓာနဲ့တည်းရခန္ဓာကိုကြည့်အောင်လုပ်လိုက်လို့ရှိရင်ဘယ်လိုလဲဉာဏ်နဲ့ခန္ဓာမကြည့်အောင်လုပ်လို့အမှန်ပါဘုရားအမှန်ပါဘုရားရှိသေးရဲ့ဒါကြောင့်ခင်ဗျားတို့ဘုရားတောင်းနေကြပုဂ္ဂိုလ်ကဒီဒုက္ခဆုတ်တယ်လားဆိုမင်းရှိတယ်ကမင်းမေးရပါ့မေးရတာကသဘောကျတာပါဘာလို့လဲလဲဆိုရင်တကယ်ကြီးခန္ဓာကြောင့်ရှိနေတဲ့ပုဂ္ဂိုလ်ကြတော့ဒီမြစ်တယ်ကြီးကလည်းဟုတ်ပါဘူးအော်ဒါကြောင့်ခန္ဓာပြတ်တယ်လားလို့မေးရမြတ်ခင်ဗျားတို့ကောင်းကောင်းသဘောပါလို့ကောင်းပါဟုတ်လားသူပြမပြောက်သွားရတာဖြစ်မေးရမေးရတယ်လို့ပြောတာအနာဂတ်မှာဘယ်လိုပြောရလဲ။ဒါကငေါ့ကြည့်ကြရည်လို့ဆိုတော့မပြောနဲ့မပြောနဲ့။ဒါကြောင့်ဘုန်းကြီးတော်ကလည်းအဲ့ဒါသိပြတယ်နေအောင်ရှိမပြောဘူး။နောက်သိပြတော့မဲအောင်ရှိ။နောက်သိပြတော့ရှိဆိုတော့ဒါလည်းမရှိဘူးနဲ့။ပြောဘူးလား။အဲ့ဒီလိုတော့ပြောရတယ်ဒီဥပ္ပါဒနာကဘယ်ဘက်ကနေပြောလဲ။အဲ့တော့ဒီကရင်ထုတ်ဘူးလားဒီကရင်ထုတ်တော့ဒီလိုမျိုးမှာတန်တွေကနောက်ကလာရဲ့ရှိသေးတယ်ရှိသေးတယ်ပြီးတော့နောက်ကလာဟုတ်လားတကယ်ကြောက်ဒီကရင်ပြီးတော့နောက်ကလာတယ်လားနော်တော့ဒီဆိုတော့အော်လို့ဆိုတော့ဒီကတော့ဒီကတော့ကြောင်းကောင်းပါပဲအမြင့်ပြတဲ့နေရာချက်ခိုင်းတာကိုဟုတ်ပါဘူးဘယ်ချက်ခိုင်းတာလဲမြတ်တော်ပဲပြောရတယ်ဘာနာရတယ်အဲ့ဒါကနန္ဒလာကိုသူတို့ကမလေးကျင်တော့မလေးကျင်တဲ့ညာရောက်ရှိတယ်။ကြောက်မလေးကျင်တဲ့ညာရောက်ဆိုတော့ကနန္ဒလာမက်တော့ပေါ်နေမလေးကဆိုကြောင်းနေပြန်။ပြန်ပြန်ပြီးတော့ဒါကတောင်းနေတယ်။ဒီကောင်ကပြောတာအဲ့ဒီကတောင်းဆွံ့ရတာတော့ဘယ်တော့မှဟောတာကသူဖြစ်တယ်မှန်တယ်။သူကျေးဇူးမှပဲ။ဘာလို့ပြောလို့ကျေးဇူးရရလို့ရှိရင်ဖြင့်ဘုရားဒီပါပဲဆိုတာပဲပြေနပ်တာပြေနပ်လို့ရှိရင်ဒီလိုပြန်ထွက်ကြလို့တိုက်တွန်းရသေးတယ်ဆိုတော့တိုက်တွန်းမှမဲလို့ရှိရင်ခမားတွေကပြော့မောင်းလို့ကများနေရလို့ရှိရင်ပြင်ရမြင်ရဦးလားကောင်းပြီကောင်းတဲ့ဘာသာမလို့ဒီကတော့ခန္ဓာ၅ပါးဒီကကျိုးလို့ပြောတာနော်ဒီကလေကလို့ပြောတော့ဒီကကျိုးလို့ပြောဘာမှလည်းဒီဥစ္စာကသံဃာ၅ပါးဆိုတော့ခြိတယ်မှာဟုတ်ဘာရညို့ဘာရဘာရအော်ဘာရမှာလေဒီဟာကြီးကခန္ဓာ၅ပါးဆိုတာဒီဥပမာခြိတယ်မှာဖြစ်တာပါဘုရားပါဘုရားဘုရားလေကဟုတ်ကောင်းနေကြရတာမှာလေဒီကိုယ်ကဒီလိုကနေလို့ပြောရမယ်ဒီလိုပါဒီလိုနဲ့ဒီကျိုးနဲ့လည်းဆက်တယ်မဆက်တော့ဘူး။ဒါကြောင့်ဒီလိုပြောလို့ဆိုရင်ကျိုးဆိုတာကိုယ်နဲ့ပဲဆက်တယ်မဟုတ်ဘူး။ခန္ဓာငါးပါးကြီးကိုခြိတယ်နဲ့ပေါ့။ဒါကြောင့်ဒီဝါရမကိုဆက်တယ်နေတာသိနေတော့ဒီလိုနဲ့ကိုယ်နဲ့လည်းဆက်ကျိုးကလည်းနှစ်ဖက်ဆက်ပြန်လို့ကျိုးကခြိတယ်နဲ့ဆက်ဥပမာလေ
ရောက်ပါမယ်ရောဆက်ပြီးတော့ဒီကိုကြည့်နေကြတော့ကျိုးလို့ရှိရဝါရဏကိုဘယ်ရောက်မလို့မေးပါတရားရောက်ဒီရှိတဲ့ကျိုးကိုမဆွေးဘူးဘာကြောင့်အဲဒါနဲ့ဘယ်နဲ့လဲဝါရဏကမျိုးခုံးမှာမျိုးခုံးမှာကျိုးရသေးတာပဲတဲ့ဒီကျိုးကဆိုဟုတ်လားအရှင်ကြီးလားဝန်ကြီးလားလို့မေးကြပါဘာလို့ဒီကိုကြီးရှင်ကြီးကနေတော့ဘယ်လိုတောင်းလို့ခရင်းဝင်ပါဘယ်လိုပြောမလဲဘာမှမပြောပါဘူးဒီမယားကလည်းငမငွေရငမငွေကလည်းအိပ်ပြန်တော့ရှားပြန်တော့ဘာဖြစ်လဲဒီကိုကြီးကလည်းဆိုလို့ရှိရင်ဘာရမလို့လက်ဆက်ကလည်းမပြုတ်ဟုတ်လားမှန်ပါဘူးဘယ်လိုလဲပြတ်ဘူးဘယ်လိုဆိုရင်ဘယ်နဲ့ဒီကိုကြီးသားလို့ဆိုရင်ဒီတိုင်းရောင်းမှာပဲပြေဖို့ပဲဆယ်မင်းမင်းဒီကနေပြေဖို့လို့ဟုတ်လားဒီနေ့ကနေလည်းဒီကဒီနေ့ကနေတော့မင်းမလည်းတော့ပဲကြီးလို့ဆိုရင်တော့ဒီနေ့တော့ဒီနေ့ကဘာကြဒီကနေဘယ်လိုမျိုးလဲဘုရားရပါဦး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 လေလေရှိသေးရလားမရှိပါဘူးဘာပြောလို့မရှိပါလို့ငလုံးဆိုတော့ဒီတိုင်းမျိုးရတော့တော့ခဲဒီကြည့်လို့ဘောဒီမှာတော့ပြို့ဖို့တော့ဘာလို့လဲလဲငါကတော့အဲဒီခါလာငါကလာလာလို့ဒီရပါတယ်ကျိုးကျိုးဒီရလေကဘာဖြစ်လို့ပြောဘုရားနာပြီးတော့ခိုးပါလားဘုရားကဒါနဲ့နောက်ပြီးတော့ဘယ်လိုမျိုးလဲဆိုဒီတိုင်းကြီးတာဘာကြောက်လားဒီကျိုးကလည်းလဲလိုက်ပါပဲမလိုက်ဘူးလည်းလိုက်ပါအဲ့တော့ဒီတိုင်းကြီးရောမှာလည်းဘုပြပြီးဒီကလာဒီမှာစောက်ဒီမှာပြီဆိုတော့ဒီတော့ဒီကံနာနဲ့စောက်ပြီဒီကံနာပြီရတယ်လို့ဆုံးမဲ့ချာတယ်ပါနောက်တော့ဒီကံနာပြရတာပါတော်ပြီးရင်ပါရသေးတယ်ကံနာတော့ဆိုင်းလို့တော့ကြောင်းတော့ပဲနာလူဒီမှာဒါတော့ခြေတော်ငါတော့ငါကငါကဘာကြောက်လဲ။ဆိုင်းလို့ရနေနေကြရမလား။ဆိုင်းလို့ကြောင်းရတယ်ငါးပါးပဲခေါက်ရ။ငယ်ကြောင်းရတယ်လေဒီခန္ဓာငါးပါးခြေထဲနဲ့လက်ပါရလား။ဟုတ်ပါဘူး။ဟုတ်လား။လက်ကကပြစ်ပါရလား။ငါ့ကိုအထင်ကလို့။ဘာမှမလုပ်ဘူးဆိုတော့တဘောကြီးကလည်းဆိုလို့ချင်းဘယ်။ငါဆိုတဲ့ဒိဋ္ဌိကလည်းမရှိဘူးလား။နောက်ကိုငါကျန်နေတဲ့ဓမ္မကရှိဘူး။ဒါကြောင့်ဓမ္မတွေဒီကံငါးပါးကြီးကိုယခုလဲခံ။ဟုတ်လား။နောက်လည်းရအောင်သူတောင်းဆိုတော့ဒီကံငါးပါးခြေတယ်နဲ့လက်ပြီးမယ်ဆိုတော့ဒီကပါမပါ။ဘယ်ပေါ်လာဒီဓမ္မလဲ။ဘယ်ကြရပေါ်လာ။ဘယ်နော်။အော်ဒီကနောက်ကမှဘယ်နေရာမျိုးကြီးဘယ်နေရာမျိုးပြေခဲ့ပါလိမ့်မလို့။ဒီကိုယ်တော်များရေမေးဟုတ်လားမှန်ပါဒီကျိုးကိုဆန်းနေလားဒီမားရံကိုဒီလက်ကောက်ကိုပြတ်ထွက်သွားရတာအော်ခွေးလေးတွေကတော့ဒါဟုတ်ဒီလားပါတော့ဘာဖြစ်လို့နောက်တော့ဘယ်နည်းတွေကဒီတိုင်းသားမှန်ပါဒီကျိုးလည်းမပြုတ်ဒီလည်းရတော့မပြုတ်ဘူးမပြုတ်ဘူးတဲ့ဒီလက်ကဒီနေတော့လည်းဒီမားနေရတာတို့တော့ဒီနာဒီနေဒီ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 ဆိုဒီကျင်ရဆိုဒီပြောဗျာဟုတ်ပါဘူးရင်းမလားဘာလို့ခန္ဓာငါးပါးလက်လက်ရတဲ့ဘဝကိုခင်ဗျားတို့ပြည့်တယ်ရှိတယ်ရှိတယ်ဘာလို့ဒီရှင်မြတ်မကြီးတွေကြရမကျန်နိုင်တဲ့ဆန္ဒကအဲ့ဒါဘယ်တော့မှဆရာဝန်မမောင်မပြည့်ကြတော့ဘူးဆိုတော့ဆက်ကိုယ့်ကိုယ်ကိုဆုံးလိုက်တဲ့ဆရာကိုယ်ကဆက်နေဆက်ဘာလို့ဆက်နေဆက်အဲ့တော့ဒီကဲခန္ဓာငါးပါးကိုကျင်းနေတဲ့အခါကိုရှိရတယ်။ဒါကြောင့်ရှိတယ်။ဒီကျိုးတဲ့အခါကိုပါလို့ရလား။ဒီလိုလုံးလုံးနဲ့ဒီကျွတ်သွားတဲ့အခါ။အမလေးဒါကြောင့်မတော်တဲ့ခိုင်တဲ့ရှိတယ်ငါလားလို့မဆိုနိုင်ဘူးလား။ဒီကျိုးကပြတ်ခဲ့တာလား။ဒီလိုလည်းပြတ်သွားတာလား။ဒါကြောင့်ဒီကအမတ်တော့ဘယ်လိုရလား
ဒီကလက်ကလေးဆံနေကိုယ်ကကမလို့ဆက်ဘုရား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 အဲဘုရားမြတ်ကသံဃာရဲ့ဒေဝီကလည်းဆိုဘုရားဟောရမူတာယုံရဲ့ဥက္ကမောရားနမောငါဒီကလည်းမြေဝေကံကြီးသက်ကံကြီးအမြင်ရတဲ့မြေဝေလောကနေရာဒုက္ခမင်းတို့ဒီမြာပါပြီဒီမြာမျိုးဒီမြာကျင်းကြီးဆိုပြီးကြဒီကောင်းဆိုင်ပြီးပါကိုကုန်လုံးတယ်မာဟောမှာဟောမှာလားဟောမှာယခုကံကခမားတို့ခန္ဓာကိုခမားတို့ကိုပြောသိနေပြီလူကခန္ဓာကိုရှိတာလို့ပြောမင်းတို့ကခန္ဓာကိုပြုစဉ်ဒီမှာလည်းကိုဆုံးနေရတာဟောကြဆိုကြနော်လောကီကံနဲ့ကံနဲ့ကိုနာမည်ကမြတ်လို့ဆိုရယ်ဒီကံနာမည်လောက်ကျင်လို့ဆိုရယ်ရှင်ရှင်တခုကိုပြန်ပြီးတောင်းပါရမယ်ဟုတ်ပါဘူးမတောင်းပါဘူးလားဟုတ်ပါဘူးဒါပြင်မိဂံမြတ်မျိုးဆိုကြတောင်းလာတဲ့ဒီကံနာကံနာသူ့ကျင်နဲ့နတ်ကံနာကျင်နဲ့ကံနာသူ့ကျင်နဲ့ဆိုရယ်ကာရမကြီးဘာတောင်းကြတာလဲရှင်ရှင်တောင်းတာရှင်ရှင်ကံနဲ့တောင်းလာတယ်ဆိုပြီးပြီးတော့ကဘာနဲ့တောင်းလာတာဟုတ်လားဒီကနေ့ကောင်းတော့ဒီလိုတော့မပါရမလားဆိုတော့ဩမအဖြစ်ဖြစ်နေဆိုတော့ဒီလိုတော့ပါဘူးမဟုတ်ပါဘူး။ဒါကြောင့်မျိုးကမကြည့်လို့ဘုရင်ရှင်ဖြစ်ခွေးစီတာကဘာဖြစ်လို့ဒါကြောင့်ကလည်းနောက်ဘဝတွေနဲ့ဆက်နေတဲ့ပုဂ္ဂိုလ်များကြီးကခွေးစီတောင်းတာပဲ။ငါဟောတယ်ကောင်းဘူး။မှန်ပါဘူး။ဖြစ်ကြမှာမှန်ပါဘူး။ဖြစ်နေတာလည်းမကြည့်ဘူး။ခွေးနဲ့လောကကြီးကလည်းခွေးနဲ့ခွေးကိုပြရတာလို့ဆိုတာဘုရားရည်ရယ်ငါကရာမရေဝေကြကဘုရားစီတိုင်းတဲ့ပုဂ္ဂိုလ်များဘယ်လိုစဉ်းစားကြည့်လို့လဲထင်တော့ခေါင်းမေခွေးလိုရတာလေဘယ်မှာပေါ်လာအဲ့မှာဘယ်လိုပေါ်လာတော့မသိတော့ပြောတယ်ဒါပေဆရာတော်ကဘာရေးရေးကရာမရေမယုံနဲ့နော်ဒါဒီခုလူကမတ်ပေါ်တော့မယုံနဲ့ဒီလိုကဒီဘဝကြရည်ခန္ဓာငါးပါးရှိတယ်မပါဘူးလားဒီဘဝကြရည်ဒီကနာကကိုယ်ခန္ဓာကိုမခင်မှုရအင်းကိုယ်ကိုယ်ကြီးကနာမခင်မှုရအဲ့ဒါနာနဲ့ဒီပိဋကံကဒီဒီအတွဲကြီးကတွဲနေပြီလားတွဲနေတော့ဒီဒီရလို့ဆင်းရောရံတွဲလို့ဒီရမာနတွဲလို့ဒီဆက်မှန်ပါတွဲကျင်တဲ့ပုံတွေကမှန်ပါဒီခန္ဓာငါးပါးရှင်ရမှာလေမှန်ပါအဲ့ဒါမိုးရမှာတွဲရမယ်ဘောကြရလားဒါပြန်နောက်တုန်းကမိမိရဲ့နေရတဲ့အဖြစ်ပေါ်ကြရလားဘယ်လိုနေကြကြလဲအဲခေါင်းနဲ့ဘူးလို့ပြောရတော့ဘုရားဘယ်နာမလဲခေါင်းနဲ့ပေါ်ကြဒါပြန်ဒီလိုနေရတဲ့ဆိုတော့ခေါင်းနဲ့နေကြရတယ်ခွေးပြစ်တယ်ကြရအတန်းပါဘုရားတော့အဲဒုက္ခပဲလို့ဆိုတာဗောဓမကပြောနေကြလို့လို့လားဘယ်နည်းနည်းရတယ်ဒုက္ခပဲခိုးပြီးလို့ရတာအဲ့တော့ဘုရင်ဗရမကြီးကလည်းမင်းရဲ့ဒုက္ခကိုရှင်ကွာတဲ့မင်းတို့တောင်းကြီးပြတ်ပေါ်ရရှိသူမင်းတို့ဒီဒီလမ်းလမ်းကနေလာပြန်ဟာပြန်ပြီးလို့ဆုံးနေတယ်လို့မမြင်ဘူးတဲ့ဟောကြမဟုတ်ပါဘူးဘောကြရတာဒီကတော့တော့ပြည့်ပြတ်သွားတယ်အဲ့ဒီငွေကြီးရပါအင်းဥပဒနာမပါလို့ဆိုရင်ဥစ္စာအမတမဒုက္ခရောက်တော့မင်းဥပဒနာကြီးကြီးလုပ်ကြမှာပဲဆိုတော့ဓမ္မကိုပေါ်လာပါပါဒါနောက်ကမှများပြီလာတော့အော်ကိုယ့်ဖြစ်ဆိုကြီးရဒီတိုင်းပါလားဆိုတော့နောက်ကတော့ခန္ဓာတမျိုးကြီးနဲ့ဒီကျိုးနဲ့လားဒီလောကနဲ့ဆိုတော့ငါငါရတော့ကြီးကြီးတော့အဲ့ဒါဒီကြီးလို့ပြောနေတော့မတော်မှန်းလားအဲ့နော်ဗျာဒီမှာဘယ်လိုလဲဒီကတော့ပြုပြင်းနေနေတဲ့ဒီမှာဒီကတော့ဗျာမစင်နိုင်လားဒါကကိုယ်တိုင်ငင်ပြောပြီးကခမဲလည်းတိုင်ပြောနေတာမဟုတ်ဘူးဘာကြီးဘာကြီးကောင်းနေပါလို့ခင်မကြီးကောင်းကင်ပြောရှိသေးတယ်ဒါကနာငါးရမ်းအောင်ကောင်းပြောပြောရှိသေးတယ်သမီးကနာငါးရမ်းတော့ကောင်းပြောပြောကျွန်တော်ကနာငါးရမ်းတော့ဟုတ်လားဘယ်ကောင်ကနာငါးရမ်းတော့အမရိကကြကံကယူတာကံရဲဒိဉ္စိရဲ့အများနဲ့ယူတာဟုတ်လားဒီကံကြီးမာကြီးကံရဲ့ကြည့်ကြတာဘယ်နဲ့ကြည့်ကြတာတန်ဉ္စိမာကြီးရဲ့နေတော့အတန်တော့ပြောရတာဒိဉ္စိမာကြီးကလည်းကံနာလေဒီနာလေတဲ့အဲ့ဒါကဘုရားရှင်ကိုယ်မြတ်ခွေးမှပြပြတယ်မပြတယ်ဘာလို့ကြည့်တယ်မတော်မဝရမျိုးလေခေါင်းနဲ့မျိုးကိုယ်လိုက်တွေ့ရတာဒီဘဝမှာမဖြစ်တော့ဘူးဆိုရင်ဥက္ကမောမဖြစ်တော့
ရှိသေးရရှိပါဘူးအဲ့တော့ခင်ဗျားတို့ဇေတံပေတံပေဒီကောလာဖားရတယ်လေဒီတိုင်းမဖြစ်ဘူးဗျာဖြစ်ပါဘူးသင်္ခါရရှိတာဖြစ်ပါလားဖြစ်ပါဘူးဒီသေးရတော့ဖြစ်ပါလားဒီလူကြီးလည်းတော့ငါဆိုတော့ငါလူငါတောင်းတာငါရှိတော့ငါလုပ်တော့တယ်ဆိုတော့ဒိဋ္ဌိရရောဖြစ်ပါလားဒါဖြင့်ပေါ်နေရင်ဒီတိုင်းဒီဘက်ကမှာပဲမဆိုးရဘူးလားပေါ်ကြရတာနဲ့ရတာဒါကလည်းလောက်ကြမဲ့ခင်ရတယ်တန်ကြီးရတယ်ကြီးကြတယ်လဲရပြတော့ဒါမှပြတာကလည်းလည်းရရေးဆိုတာဒါနဲ့လာရမလားဒါကလည်းဖြင့်ဒီစီဟိုးကိုပြောရတာကြာပါတယ်ဥစ္စာညာအဖြစ်ဆုံးကလက်ပေါ်ရဟောရခွင့်မလွယ်လေးသမားရောကိုယ်ဆုံးတဲ့ဘုံကြီးကိုကိုယ်ဆုံးမသိဘူးတော့ခေါ်ရမယ်။မှန်ပါဘူး။ဟုတ်ပါဘူးလား။အခုနိုင်သုံးပတ်ကျော်ကိုခေါ်ရ။မှန်ပါဘူး။ခေါ်ရင်ဘယ်နဲ့ပြောရဦးလဲ။ဒါသူ့ခေါ်ရမှာလား။မှန်ပါဘူး။ဘုံကြီးခေါ်ရလဲမောင်ကိုတော်သူကခရရခေါ်ရတာ။မှန်ပါဘူး။အဲ့ဘုရားနဲ့ခေါ်ရကြတာလေ။မှန်ပါဘူး။ခေါ်ရအမိကလည်းကသူခေါ်မှာ။ဘုရားကဟောတယ်သူက။ဒါလည်းဟောမှာလေဒါကလည်းမရဘူး။ဒီလိုလေကိုယ့်နှစ်ကိုကိုယ်ပြီးတော့မှဘယ်လောက်ကိုပြန်ကြရလဲဘုအပြင်းဆုံးမပြီးသေးလို့ဖြင့်အကြမ်းမင်းကြီးနေတဲ့ပုဂ္ဂိုလ်ဟာဖြစ်ဖြစ်နေတာဘောကြကိုနေတဲ့ဆောင်မျိုးကိုလည်းထောင်းကိုနေတဲ့အိမ်မျိုးရာလေးပဲကျိုးကိုထောင်းကြံမှုဆိုတဲ့ပုဂ္ဂိုလ်ကဘယ်တော့ဆက်ပြရစေကြီးမလဲဟုတ်လားရှင်နေတဲ့ဦးဆင်းနေလားမတင်နေတဲ့ကျန်လားတောင်းတာဖြင့်ရာဇမတ်ကိုအဘိဓမ္မာကိုဆိုလို့ဆရာကဟောခရရဟောဆိုတော့အော်မတ်တန်းကသုံးနေကြရတာခွေးနေနေခွေးလိုတင်ကြရတယ်ဆိုတော့ဟုတ်တယ်ဘယ်လိုလဲစမ်းလားဘယ်တော့မလို့ရပြီလေဆရာကမလို့ဒီကမ္မနာပါလေရှင်နေသမီးရမရှိဘူးလားရှိပါဗျာရှိတယ်တဲ့မတ်တူကောင်းလားဘယ်မတင်ဘူးလားဒါပြန်တနာလေးရှိသေးဒိဋ္ဌိလေးရှိပါလားဟုတ်လားဒီတိုင်းကြီးရောရှိနေတယ်တဲ့ခန္ဓာငါးပါးကိုခန္ဓာငါးပါးနဲ့ခွဲပြီးဒီကလာခင်ဗျားတို့ကဘယ်တော့မှမနေဘူးနေနေနဲ့ဘယ်မှာခန္ဓာငါးပါးနဲ့ခွဲနေကြလားနောက်နောက်ဆုံးကအခုတော့ပြန်အဲဒီဒုက္ခဒုက္ခမို့မရှိရင်ကောင်းပြီဆိုဘူးလေငါအခုလေသတိပါမှုဖတ်ဖို့ကိုလွယ်ကြတယ်ဒီကံနာကဒုက္ခသစ္စာပဲသူနဲ့ချင်းရင်ကောင်းလို့ရဲ့ဆိုတော့အမှန်နဲ့တရားထည့်လို့ရှင်ဘုရားတရားကိုဘုရားတရားကိုဆက်နေတာဘာလို့ချိန်ကုန်ရင်ရဲ့ပြည့်တယ်လေဘုရားပြောကြလားချိန်ကုန်တာဘာလို့ပြောလဲအဲ့ဒါတော့ဘုရားပြောလို့ပြီးတာဟုတ်ခင်ဗျားတို့လည်းသူတောင်းနေတာဘုရားကဘုရားလူကမာကြီးကိုတခါတော့လူကမာကြီးပြန်ရောက်ဖြစ်မယ်ဟုတ်လားအပြီးလူကြီးနဲ့ဖြစ်မယ်ဆိုလို့ရှိရင်အိုးဒီကမာကြီးရဲ့ရှင်ကြခါလာခင်ဗျားတို့ကြီးနေတယ်မှန်ပါဟုတ်လားဒီကလေးဆိုလို့မြင်လို့ရလားနောက်ကြတယ်ပေါ်တော့ပေါ်ပါရဲ့အိုးလားနားလာတယ်ပေးလားဩနောက်ဆုံးအဲ့ဒီလမ်းဆုံးတာကိုအဲ့ဒီလမ်းဆုံးတာကိုဆိုတော့လေသစ္စာမှမသိတဲ့ပုဂ္ဂိုလ်ကဒီလိုပြောနေမှမဆင်းဘူးဆိုပြီးကြတာသင်္ခေတ။အဲ့ကြတာတော့ကြာ။သင်္ခေတ်လား။ဟုတ်ပါဘူး။ငါပြောတဲ့အတိုင်းမှန်ပါလေဒါကောင်းတာပဲဖြစ်ကြတာ။ဟုတ်ပါဘူး။ဒါကဒီစီတိုင်းကလာပြောတာ။ရတယ်ရတယ်ဓမ္မရကနာကြီးကဒုက္ခဒုက္ခပဲ။သဘောကျလား။အခုတော့ပုံရင်းဆိုကြဓမ္မရဒုက္ခဒုက္ခကြီးကဒီကောင်းပြီးကြတော့မယ်။သမားရဲ့မဲ့နံပါတ်ဆက်ကြလားဒီမဲ့လမ်းကအိုးလမ်းကပြီးတော့ပြီးတော့ကြာအမရိတ်ခင်ဗျားတို့ကဘာဝင်ရပ်ပါအောင်လို့ကြာကြည့်ဆရာကြီးကကြာကြည့်ကရှင်ရဲ့ဘုရားကသူတောင်းပြီးကြာကြည့်ဆရာကြီးပြောပြီးပြောပါဘာရပါလားဘာရလဲဒီမလိုတော့ခင်ဗျားတို့ဒီကိုပြစ်ကြတော့မပြစ်ကြလို့ခင်ဗျားတို့ကသူတောင်းပြီးကြာကြည့်ဘာရလဲဒီတိုင်းကလည်းရတော့ဘုရားတို့ကဓမ္မတွေပြီးတော့ဘုရားမှန်ပြီးတဲ့အခါကျတော့ခေါင်းနိုင်တဲ့ရှင်မျိုးငောင်းလို့ရောက်ပါရဲ့ဟုတ်လားဒီတိုင်းရဲ့လက်စားကတပ်လားဒီတိုင်းဒီကောင်းမယ်အိုးမမကနားမမကဝေနာရေအစိမ်းမမကဒီလိုမှတခါခေါင်းနဲ့ဝေ
ံပြားနဲ့မပြဘူးလားပြတဲ့အခါကျတော့မှခင်ဗျားတို့ကသတိရတော့ကောင်းလို့ရလားဟုတ်ပါဘူးအဲဒါဖြင့်ယခုကစပြီးမင်းနဲ့ငါနဲ့ဒီနေ့စပြီးလဲလို့ပါလိုက်ပြနေတယ်ကောင်နဲ့မင်းကြီးရဲ့ဒုက္ခသစ္စာနဲ့ဒီဘဝလည်းငါညာနဲ့ကိုအပြတ်ချငါနဲ့ကဘူးကိုမမြင်ရဒုက္ခသစ္စာကြီးကိုပရမဒုက္ခသစ္စာမြင်မှာပေါ့လေဟုတ်ပါဘူးဒါငရံဒုက္ခသစ္စာကြီးကိုအဲ့ဒီမှာချုပ်ကြအောင်ကြည့်လိုက်မလုံချင်တဲ့ဆုံးမှာမဟုတ်လားဆုံးပါအချုပ်ရတဲ့အခါကျတော့မပြေရင်ရတဲ့ဒုက္ခကြက်နေတဲ့ပုဂ္ဂိုလ်ဟာဆုံးပါပြည်ပြည်လေးလေးရရှိသေးဆုံးပါဒီဒုက္ခကြက်ရတဲ့သူတို့ကတော့ဆုံးပါပြန်လားဒါကြောင့်ဒုက္ခဒါတရားရဟန်းအလုံးစကားနဲ့ကြက်မှာဟုတ်လားဆုံးပါအလုံးစကားနဲ့ကြက်မှာပေါ့အလုံးစကားနဲ့မကြက်လို့ရှိရင်ပြောကြတာဒါကလည်းတော့ပြောကြပါသေးတယ်တော့အမေတွေလည်းကိုယ်အမေဆိုအပေဆိုကိုလည်းဘုန်းကြီးဆိုင်ကတော်တော်ပြောလို့ဒါကမှလေမပြောပါနဲ့တော့ဒါနဲ့နေခဲ့လို့ဒါနဲ့နေခဲ့လို့ဆိုတော့လေအလုံးစုံကြားပြီဆိုတော့မပြောနိုင်ဘူးလားဘယ်လိုမျိုးလဲဘယ်လိုမျိုးလဲဘယ်လိုပြောရတာလဲဆိုတော့ကြာကျဲမားရရှိသေးတယ်အမှန်ပါအဲ့တော့ဟိုဒီကျောင်းရုံးနဲ့ဆက်တုံးရှိခန္ဓာအံနံဒီကျောင်းကျောင်းရုံးနဲ့ဆက်တယ်ဒီကလောကမှာလည်းဘာမှမရှိဘူးကျောင်းရုံးနဲ့ဆက်ဒီလောကကဘယ်နည်းလာဆက်တုံးဆိုတော့ဘယ်နည်းလာဆက်တုံးအရင်ကခေါင်းနဲ့လာဆက်ကြလားဒီကျောင်းကဘာမှမရှိဆက်တယ်ဒီကျောင်းနဲ့လောကနဲ့ဆက်လောကမှာရှိတဲ့ကျေးဇူးလေးပဲကြာဥက္ကမောင်ရလေကောင်းကပြတ်နေတဲ့ကိုင်းကြတယ်ဆိုခိုးဆိုင်ကြတယ်အရှင်မရဘူးဆိုတော့ဒီကနေ့နှီးရမမင်းငယ်ကဒီလိုနေရမှာပဲမနေရဘူးလားဒါကြောင့်ဒိဋ္ဌိဟာလေပါဒါကြောင့်တဏှာကျိုးဒိဋ္ဌိဟာတဏှာကလေကောင်းတတ်ခံရတာဒိဋ္ဌိပဲဒါကြီးရရှိတယ်ဆိုမလားကောင်းပြီဒါကတော့လေအခုပြည့်တယ်မပြည့်ရဘူးမပြည့်ရဘူးအရမ်းရအရမ်းရကြရပါလေဘယ်လိုမပြည့်ပါလဲဘယ်လိုမျိုးရဲ့ခါကျတော့ဒါကမဟုတ်ဘူးငါ့ကိုစားလို့မဟုတ်ပါဘူးကိုငါ့ကိုငါ့ဥစ္စာချင်းနေတယ်မပြည့်ရဘူးဘယ်လိုလဲဒါပါဘူးကြာအဲမပြည့်ရဘူးဆိုရင်ဆိုတော့ဒါကတော့ရင်းနေလားမပြည့်ရဘူးဆိုရင်တော့နာဖြစ်ကြလားမပြည့်တယ်ဒီလည်းကပါတယ်ပါတယ်လည်းပါတယ်ဒါကလည်းမပြည့်ဘူးမပြည့်လို့မပြည့်ဘူးဆိုတော့အနတ္တမှာမပြည့်တော့အတ္တဆိုတော့ငါမပါဘူးလည်းပါတယ်ဒါကြောင့်ဒီလည်းဝင်ပါရှိတယ်ဒါကကောင်းကြီးကလည်းသူ့ကံတာကိုသူကြီးခင်မာရလားလို့မေးသမားကဒါကဒီကံတာနဲ့ဒီကံတာနဲ့တွေ့ဘူးလားဒီလိုလေဟုတ်လားကိုယ်ကိုကိုယ်ကနဲ့ပဲဆိုတော့ဒီကကိုယ်ကိုနဲ့ကိုယ်ချင်းနဲ့တရားနေတယ်ဒါကကိုယ်ကိုဟုတ်လားကိုယ်ကနဲ့ဆိုတော့တရားနေတော့ဘာကမှတော့ဒီသုံးပြအပြည့်ရှိသေးရဲ့လားဘယ်တစ်ခုသေးလို့လဲဘယ်လိုပါလဲအရင်ကြည့်ကြည့်ဒီလိုကလည်းမဟုတ်ဒီကြည့်ပြရတယ်ဘာကြောင့်ဒီလိုတော့ဒီလိုဒီတိုင်းလည်းကြည့်ရဒီမှာဟောမှာကြည့်ရတာဘယ်မှာမကြည့်ရတာဒီတိုင်းကဘာကြည့်ရဒီကြည့်ရဒီလိုကကြည့်ရမှန်ပါဘူးဒီလိုကကြည့်ရတယ်တဲ့ဒီကမကြည့်ရဘူးဆိုရင်ကကြည့်ရဘူးဆိုရင်ကြည့်ရမှာပြောဒီလိုကဒီလိုကဘာကြည့်ရအမှန်တရားကိုမနှေးခြင်းရပါတဲ့တရားတော်ကတော့ကောင်းပြီဗျာဒီနေ့အခုခေါ်ရမယ်တရားကိုတရားတော်မှာလို့ဒီတိုင်ပါလို့ရမယ်ဒီကျိုးရဒီလိုတော့ကျိုးရဒီလိုပါကျိုးရအော်ဒါနဲ့မကြည့်ရဘူးကြည့်ဘူးဟုတ်မာခင်ဗျာဒီမှာဟုတ်လားခန္ဓာငါးပုဂ္ဂိုလ်ကိုခန္ဓာငါးပါးကဟုတ်တယ်ပုဂ္ဂိုလ်ကိုတော့ကြတယ်ရုပ်ပုဂ္ဂိုလ်နဲ့ပုဂ္ဂိုလ်ကိုမကျန်နိုင်ဘူး။ဘယ်မှာလဲဗျာ။ဒါကြောင့်ပြည့်စုံဖြစ်စရာဒီနေ့ဆရာတော်ကမပြည့်တော့ပါဘူး။ဘုန်းကြီးကဓမ္မတွေတောင်းနေနေကြတော့မှာပဲ။ကိုယ်ရယ်ခိုင်းကြတယ်၊ကိုယ်ရယ်ကိုယ်ရယ်လည်းပုဂ္ဂိုလ်နဲ့လည်းရှင်ပြန်ရမယ်၊တမညပါဗျာ။မှန်ပါဗျာ။တောင်းနေကြတယ်၊တောင်းနေကြ
လုံးနေတာလုံးမယ်ဆိုလို့ရှိရင်ကျန်ကြံပေါ့ပေါ့ပေါ့လားအတော်ကောင်းအတော်ကောင်းရနေတယ်ဆိုတော့ငမလည်းငမလည်းပြောတယ်မမကျေးဇူးလားဒီလူမိဘကမှလည်းဒီတိုင်းနဲ့ကြိုးရမှာတမန်ပြောတာဒီလူကလားဒီလူကလားဒီလူကလားအရင်ကဘာလဲကပြောရမလားဘာလို့ဒါကြောင့်ဒီလူတွေကတော့ဘုရားမင်းကြီးကတရားကြားပြောတာဒီလိုကြားကြည့်ပြောရမယ်ဒီလိုကြားကြက်ပြောရမယ်ဒီလိုတော့ကြိုးရလို့ရမယ်မလို့ရဘူးလားရှင်းမလားအဲမဲ့မှလောက်ကြတယ်ဗျာ